ပလုံးကိုနေရာလဲမေးတော့ပတ်ဆက်5000ပျောက်သွားလို့တဲ့ကလေးလေးလက်မွေးထားတာအတက်က20ပဲရှိသေးတယ်ပလုံးကောက်တာလို့ပြောတယ်ဒီမငိုနဲ့မငိုနဲ့နော်တိတ်တိတ်တိတ်မငိုနဲ့အခုကဘယ်လောက်ပျောက်5000ပျောက်သွားတာမတ1000ပေးမယ်နည်းနည်းလောက်ကျွေးပါလားဘိုင်းစာလို့အမိုင်းနောက်အကောင်ပြောဘိုင်းစာလို့ဘာကြီးလို့အဲ့လာကျွေးသွားလားဟင်တမျိုးကြတော့မကျွေးသွားဘူးလာစားမှာလို့ရတာဒီနားမှာထိုင်ဒီနားမှာထိုင်မယ်နော်ခွာလေးကမုတ်လေးလားဦးလေးဟာလားခေါ့ဘူးလေးနော်စားညင်ပြရဒီလိုက်မယ်ဒါတော့ तू ကမကြွေးဘူးမကြွေးတော့တနေခါအောင်ပြောနေသမူးမမှန်ဘူးပေါ့နော်ပုံမှန်မဟုတ်တဲ့ခါကျတော့ तू ကတော့မကြွေးဘူးမောင်တွေကြီးပါ။အိုကိမှုစားကိမှုကြီးပါ။ဟာ။နည်းနည်းလောက်ကျွေးပါလား။ဘိုင်းစာလို့။အမိုင်းနောက်။အကောင်ပြောဘိုင်းစာလို့။အားကြောင့်ခုနကကျွေးဝါတွေ့လိုက်လို့လာကြည့်ကြည့်တာဘာများကျွေးဝါရလဲလို့ဘိုင်းစာလို့။ဘိုင်းစာချင်ယူဝါလေ။နည်းနည်းပဲစားမယ်လေ။ရတယ်အများကြီးမစားဘူးဘိုင်းစာလို့။ဘိုင်းယူဝါလိုက်လေ။ရပါလေ။အကောင်တော့မယူပါဘူးနည်းနည်းလေးပဲ။အမိုင်း။မုတ်ကရွှေပဲမင်းတို့အရန်ကြိုက်တဲ့မုတ်တယ်။အဲ့ဆိုင်ရမင်းတို့အရန်ကြိုက်တာ။မအသားမုံလေးတွေပဲစားလေမကြီးစားတော့မှပုံပဲစားလို့မသိမှုတို့တို့လည်းသိတယ်အဲ့တော့စားနေတဲ့သူတယောက်ရဲ့ခံစားချက်ကိုတို့တို့သိရပေါ့နော်စားလေမကြီးဒီရလေဒီမုတ်ကလေးကကြတော့ညီမရဲ့အမကလာထားဝါတာဩအဲ့တော့အဲ့ဒါကိုပြီးလို့ရှိရင်ပြန်တောင်းစားကြပြန်တောင်းစားကြလို့ကျွေးလို့ရှိရင်ဩမမဘုတ်ပြေးကင်ဟုတ်တယ်ဩမကြီးအဲ့ဒါရခလေးလေးပါမဟုတ်ပဲကျေဦးနော်ပြလိုက်မယ်မနော်ဘာသူအောင်မဆောင်အဲ့ခွေးကိုတသနာနာနဲ့မွေးထားတာနော်ဗီဒီယိုလေးရိုက်ထားတယ်အဲ့ဒါလေးတော့ယူသုံးမယ်နော်အခုထိုင်နေရလို့ဗီဒီယိုလေးရိုက်ထားတယ်ဒါရနော်လက်ပတ်ကျိုးတွေပါအိုင်းနဲ့အိငါးကြော်တွေပါယူကျွေးနေတာသူ့သူအောင်မဆောင်ပြီးတော့ခွေးလေးကိုကျွေးရဆိုတော့ဒါခွေးလေးနဲ့သူနဲ့ရှိရမြေတားတရားကိုမြင်ရရပေါ့နော်အဲ့မုတ်တွေလည်းခွေးလေးကိုပဲသူကျွေးမှာပါသာဖြစ်တဲ့သူကတော့အဲ့မှာငိုနေတဲ့ကောင်မလေးပေါ့ဟို emergency ဖြစ်သွားပါတော့ကိုကတော့အဆအကေရတော့အဲ့လိုမျိုးကျွေးပြီးတော့ပြန်တောင်းစားမယ်ဆိုတော့ဟာစိတ်နဲ့တော့သွားလိုက်တာပဲဒါပေမဲ့သူ့ကိုကြည့်တော့သူ့သွားမေးကြည့်လိုက်တော့သူကအရန်လဲငိုနေတယ်ဘလောက်ပြောက်သွားလဲဘလောက်ပြောက်သွားလဲဟင်ဘလောက်ပြောက်သွားလဲဘုရားငိုနဲ့9000အော်မငိုနဲ့ငိုနဲ့ပြောက်ဒီမှာမုံစားနော်မုံလေးစားဘာစားဘလောက်ပြောက်လို့ပြောက်သွားလဲဟုတ်ပြီမငိုနဲ့နော်တိတ်မငိုနဲ့အခုကဘယ်လောက်ပြောက်5000ပြောက်သွားတာမတ1000ပေးမယ်ဘာလို့ငိုနေရလဲမေးတော့ပတ်ဆက်5000ပြောက်သွားလို့တဲ့ကလေးလေးလက်မွေးထားတာအတက်က20ပဲရှိသေးတယ်ပလုံကောက်တာလို့ပြောတယ်ပလုံလိုက်ကပလုံကောက်တာလားအော်ပလုံကောက်နေပတ်ဆက်5000ပြောက်သွားတာနော်မငိုနဲ့ကလေးပေါင်းမိလေးပါပါသွားလားအဲ့တော့ကျန်တဲ့ပတ်ဆက်ကပေါင်းမိကလေးပေါင်းမိဝယ်လိုက်နော်ရှင်းစီရလေဘယ်နှမရပါလဲကလေးလေးက5000အကြီးပါအောင်ကြီးပါအောင်မငိုပါနဲ့ကြီးပါအောင်အဲ့နဲ့သူ့ကိုအဲ့လိုမေးလိုက်တော့ပတ်စံ5000ပြောက်သွားလို့ဆိုတော့မုတ်လဲကျွေးခဲ့တယ်ပတ်စံလည်းပေးခဲ့တယ်အဲ့ဒါသူပြုံးသွားတယ်အဲ့ဟာတော့ရင်ထဲမှာအပြော်ဆုံးပဲဟတ်ထည့်တယ်တကယ် homeless ပါပဲသူတို့အဲ့နာမှာနေရအဝတ်တွေပါလဲလှမ်းထားတယ်ဖုလင်မီဝိုက်တောင်းမှနေရအုပ်စုလိုက်ကြည့်ကွာအဲ့တော့မုတ်ကတော့2ခုပေးလိုက်တာပေါ့နော်လူတွေအများကြီးဆိုတော့မုတ်2ခုပေးခဲ့ပြီးတော့အဲ့သူတို့ရှာသွားတောင်းစားတော့ဘာကြီးတို့အဲ့လာကျွေးသွားလာဟင်သိလို့လားအာတမီးကကြတော့မကြွေးပါဘူးဘိုင်းဆိုင်ဘိုင်းဆောင်လို့ဟုတ်ပါတော့လာစားမယ်ရှင်တင်ရင်ဘက်ပြန်အောင်ပါအဲ့ဒါဝိုင်ဘီရဲ့နဲ့သွားစီးပြီလားဟုတ်စ
ာပါမမလည်းတခုစားတယ်သူတို့လည်းအဲ့မုတ်ကိုရောက်ရတဲ့အချိန်မှာမင်းသူလည်းဘေးကနေကြည့်နေကြတော့ပျော်သွားတယ်သူတို့ရှင်ကသွားပြန်တောင်းစားတော့လည်းကျွေးတယ်တကယ်ကျွေးရလားစားပါဗျာထားမယ်နော်တကယ်လည်းစားခဲ့ပါတယ်သူတို့စိတ်ကျင်တာပေါ့မလည်းစားပါအောင်အာစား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 ပါစားပါစားပါစားစားစားပါစားပါကကျွန်တော်တို့ကအဲ့လိုပဲသူတို့လာကြည့်ကြတော့ဒါလည်းသူတို့ကြည့်နေတယ်ကျေးဇူးတင်ပါတယ်ကျွေးတာဆိုင်စာနေရတဲ့အတော်ပဲစာလောင်မှုသိမ့်မှုလည်းသူတို့စာနာရပေါ့နော်စာနာမှုနဲ့ကျွေးရလို့တော့မင်းတို့ကမြင်တယ်ဟာဟာပပပဲကျွေးတာခုနကအမရရလည်းညီမတို့နဲ့အတူတူပါပဲသူတို့ကအဲ့လိုမုတ်လာကျွေးတာပြန်ကျွေးမှလားဆိုပြီးတော့ပြန်တောင်းစားကြည့်တာပြန်ကျွေးလို့မဟုတ်ဘူးလေပြန်ပေးခဲ့မယ်နော်သူတို့ရဲ့စိတ်ကိုအာ appreciate လုပ်တဲ့အနေနဲ့ဂုဏ်ပြုမဲ့ဟာလေးတခုတော့ပြန်ပေးခဲ့တာပေါ့နော်ကျေးဇူးတင်ပါတယ်ဟုတ်ပါလေဗီဒီယိုလေးတော့ရိုက်ထားတယ်အဲ့ဒါလေးတော့ယူသုံးခွင့်ပေးပါနော်နော်ဟုတ်ကျေးဇူးတင်ပါတယ်အဲ့ဒါမုတ်ကျွေးတာတကယ်လိုအပ်တဲ့သူတွေစီကိုတကယ်လိုအပ်တဲ့ဟာတွေပဲပေးခဲ့ရပါတော့အစားတောက်ဆိုလဲအစားတောက်ငွေကြီးဆိုလဲငွေကြီးဒါတော့မေသူတက်နိုင်တာလေးနဲ့အကုန်လုံးလိုအပ်မဲ့အထင်လို့ပေးခဲ့တာအပေါ်မှာမေသူကတော့ကျင့်တဲ့သူတို့လည်းအဆင်ပြေမယ်လို့တော့ထင်ပါတယ်တရက်တော်လကောက်နှစ်ရက်တော်လကောက်ပေါ့နော်အဲရုံးကန်နေရတဲ့ဟာလေးသူတို့မှပြေလည်သွားမယ်လို့တော့ထင်ပါတယ်မေသူရဲ့မှန် program လေးမှာမေသူလုပ်နေကြတဲ့အတိုင်းပဲကုညီလေးတောင်းနေပြီလို့ရှင်မေသူပြန်ပြီးတော့မှဂုဏ်ပြုခဲ့ရပါတော့နော်အဲ့တော့ဒီလိုမျိုးအစီအစဉ်လေးတွေကိုသဘောကျတယ်ကြည့်ချင်တယ်ဆိုလို့ရှင်တော့ VIDYA Video ဆိုတဲ့ page မှာလည်းကြည့်လို့ရတယ် Facebook page လည်းရှိတယ် YouTube TikTok စသဖြင့်ပေါ့နော်အဲ့မှာဝင်ပြောမှကြည့်လို့ရပါတယ်လို့မေသူလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်အားလုံးပဲတတား